ဒီကစားလာမှာဒီပဲဖြစ်တဲ့အတွက်ဘယ်သူနိုင်မယ်ဘယ်သူရှုံးမယ်ဆိုတော့ပြောလို့မရဘူး။ဟုတ်ပါတယ်။ဝေးပါတယ်။
你看，过年那我们要的。红的着急，电话里。红变回来，你明天楼上来给我得了。楼。楼别着了，明天。哦。东楼是来跑的，东楼是来跑的，东楼要跑的吧？跑的。7-3吧。7-3。 3-7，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 3-7
ဒီလိုအပင်ဟုတ်ကဲ့ပါဆက်ပြန်ပါဗျာ2 point line ကြီးမလာပါဗျာဟုတ်ကဲ့ပါအပင်ရခွာတာအချိန်ကြီးကိုကြည့်နေတော့ဒီလိုပြန်ပါဗျာဟုတ်ပါလားအဲကျောင်းဆရာစာပေတွေဒီနေ့အလုံးလုံးတယ်ပြန်ပေးနေတာအရှင်စာပေတွေလည်းပြန်ပြီးအလုံးလုံးမလားဆိုတော့ပြောလို့မရဘူးနော်ဟိုးမိသားပြီဖြစ်သွားနိုင်ခဲ့တယ်ဗျ။အာကိုရီတော့တမန်ရမယ်အမကတော့ဆုံးရှုံးလိုက်ရပြီနော်။ဟုတ်ပါတယ်ကောင်းပါတော့နော်။ဟိုပါလေရေတော့ဟေး။ဒီဒီပါကိုရီ။ဟုတ်တယ်။ခေါချိုးတွေကစောက်ထိုးဖြစ်မယ်ကိုညံထုံးဟေး။စောက်ထိုးမငယ်ဩရိရှင်းသွားမယ်စောက်ထိုးတွေ37ပါဗျာ37ပါ37ပါအဒီဘွဲတွေကတော့ဒီဘွဲတွေကတော့အမြိုင်ဆိုင်ပြီးတော့တကယ်ချီကောင်းတယ်ဝိုင်းဖန်နဲ့တော့လက်တွဲထားပဲเนาะအခုကျွန်တော်ကျွန်ညာလေးကျွန်တော်ခဏနေကြကျွန်ညာတော့ပဲကျွန်တော်ပရိုမိုကုတ်တွေပေးသေးတယ်เนาะဟုတ်ကောင်းပါတယ်ဟွာရှာလေးဟေးကောင်းအားဒီလက်စားဝေးဈိုင်းလူလိုက်ပဲဘယ်တိုင်းတော့ပြောတာဘယ်တိုင်းရဘယ်ချီကောင်းတစ်ခုရလားကောင်းပါတယ်ဒီကြည့်ကောင်းတော့ပွဲတွေကတော့ဒါကျွန်တော်တို့မြန်မာနိုင်ငံရဲ့ထိတ်တန်းကစားသမားတွေရဲ့စေဘောပွဲကနော်ဆက်ပွဲရောရေးပါရောဒီကြီးမိုးကြီးဘုန်းနိုင်ပါမင်္ဂလာပါအလုံးပဲနော်ဒီပွဲစစ်ကြည့်ပါပါဘုန်းကြီးတို့မင်္ဂလာနေ့ကြီးတို့ကဲကဲနေပါဦးဟုတ်ပါတယ်လို့ဒါချောင်းတရားတော့သူရဲ့ပြန်လဲစေဘောပွဲကတော့ဒါကဘယ်အဖြစ်စင်လာတော့တွေ့ရတယ်နော်နော်ညစားပွဲတွေရောကောင်းရင်းနေတော့တကယ်ကိုကောင်းမှုလို့ဆိုရမှာပဲဒီတင်းတာပါဘယ်နှပွဲကစား2ပွဲပါနော် 7 3ပါ 3 ပါဆရာလေးစားပစ်ပါကောင်းပါနော်ဆရာလေးရဲ့စောင်းပြားတစ်လုံးပေါက်ပါတယ်ဗျာရှင်းပါပုတ်ချင်းတစ်လုံးထပ်ပေါက်ထားတာအဲ့3ဖြစ်သွားပြီဗျာအဲ့3ဖြစ်သွားပြီဗျာဒါနဲ့ရေးချင်းလေး3ပါအဲ့ရဆရာလေးဆရာကောင်ကငါလေးတော့3ပွဲကျောင်းညာတော့ဒီနေ့မှာတော့စာပေတွေတော်တော်ကောင်းနေတာတွေ့ရကြနော်8 3 8 3ပါ8 3 8ပါဗျနေတော့အောင်စာပေကလည်းရရှိပါပြီနော်ဂျင်းမင်းတူဟုတ်ပါလေကိုယ်ကဘောမနံလို့ပါပဲဗျာ8ရှေ့တန်းဦးမှာပါနော်တော့စစ်ထုတ်ပါလေဗျာ8 3ပါ8 3ပါ8 3ပါဗျာဟုတ်ပါလေဗျာနော်ပြန်တင်ဦးပထမပွဲပါကျောင်းဆရာတို့ဥဆောင်နေရဗျာနေတော့3 8ပါ3 8ပါကျောင်းဆရာကိုမင်းသားပြောတော့အမတ်ငါးမတ်တာနဲ့ပွဲတော့ဥဆောင်နေတာတွေ့ရတယ်ဗျာ3ရှေ့တာတလီရာ8ငါရင်ဝရငါမရတော့ဘူးရတယ်8 3ပါပဲဟဲ့ဘလူရတာဟောလင်းကိုဒီခါမဲတော့3ပါဟုတ်ကဲ့အလုံးမဲမင်္ဂလာပါနော်ဟုတ်ပါရဲ့အားဒီအင်ဂျာတောင်းချရတယ်တဲ့ရတဲ့အင်ဂျီပါနော်တောင်းချရတယ်တောင်းချရတယ်အဲ့တော့ပြောရှင်းလင်းပြောလက်ကွမ်းမှာတော့ကျောင်းကျောင်းအင်ဂျီလေးဝင်လာတာပဲ8 3ပါပဲအဲ့လိုရှင်းကျွန်တော်ပြန်ဝင်ပါအော်မနော်ဘုတ်ကေကိုအန်လီရဲကာမစူရာကြီးရနော်3ခေါချိုးတွေစောက်ထိုးဖြစ်မယ်လေ 3H နေနော်ခေါချိုးတွေစောက်ထိုးဖြစ်မယ်ဆိုတော့အချင်းကြီးကတော့ဘောင်းကြီးအားလုံးမင်္ဂလာပါဗျာမကောင်းဘူးဗျာ
နေရတော့ပိုက်ကျိုးသွားတဲ့အတွက်ဒီ3ဟောတော့တမတ်ထက်ထက်သွားရင်နော်ဒီတိုင်းမှာနှစ်ပွဲလုံးကစီမီစီကနေဘူးမပြောင်းပါဘူးဗျာနော်ဟုတ်ပါတယ်နော်ဒါတို့ဒီဝါဒင်းနဲ့ဆရာလေးနဲ့တို့အိမ်လဲဝတာဗျာနော်မန္တလေးပါလေကောင်းပါတယ်နော်ဆရာလေးဒီနေ့ကင်ကျင်းနေတော့စားပြီးပြန်ချိန်ထားတယ်ဗျာနော်ဟုတ်ပါတယ်ဗျာကဲ1ကီလိုပြည့်သွားပြီရတော့ကျွန်တော်တို့2ကီလိုပြည့်လို့ရင်ကျွန်တော်ပြပါမယ်ကျွန်တော်မျက်နှာကျွန်တော်မျက်နှာကိုကျွန်တော်မျက်နှာကိုစောင်းလဲနားမထောင်ဘူးပြောနှစ်ဘူးပြောမယ်နော်ချင်းကလာပြတယ်ငါမျက်နှာမပြသေးဘူးအေးဖိုးပါဗျဟုတ်တယ်ဗျအေးဖိုးအဲ့ဘယ်မြို့လဲကျွန်တော်ရန်ကုန်မြို့မှာနော်ရန်ကုန်ကျောင်းဆရာအားပေးပါကျွန်တော်မင်းအရေကောင်းတယ်ကောင်းလေးတွေအားပေးတယ်လို့ကျွန်တော်တို့မင်းသားကြီးဆရာလေးတွေအားပေးပါနော်ပထမမှာတည်းအားပေးရပါအားပေးတော့ကျေးဇူးတင်ပါတယ်ဗျ။ဟုတ်အဖွင့်လားဘလို့လဲဟုတ်ပါရဲ့နော်မင်းသားကြီးကဘောင်းမြန်ကိုကန်လူကြီးတွေဖြစ်စီဘောင်းပိုင်ဟုတ်ကဲ့ပါအေးဖိုးပါလိုက်ရန်ဆရာလေးနဲ့အားပေးကြအောင်ဗျာနော်အေးဖိုးပါမင်းကြီးအားပေးပါဖော်ပါမင်းကြီးရဲ့ left problem မှန်လားကျွန်မရဲ့ပြောင်းမှန်ပြီပါပြောင်းဆိုးတယ်ကွာဆက်နေရောက်ပြီဒီနေ့ကနေထားတယ်ဘာလဲမဖိုးပါဖိုးအိတ်ပါအဲ့ဦးပြောင်းသားလေးကုလားပွဲလေးတော့ခတ်ပြီးသွားပြီနော်ဘာဆိုလားလို့ဒီဝေချုံနေပွဲနဲ့ကျွန်တော်ပြပါမယ်ဗျာနော်ပြပါပြီအဲ့ဒီတော့တော့ပေါ့တော့ဒီကလုံးကောင်းပါရဲ့နော်ကျွန်တော်နင်းနီးကိုကောင်းပါအေးဘောအေးပြသွားပြီဗျာဟုတ်ကဲ့နော်ကစားသမားနဲ့အားပေးပါပြအောင်မျိုးနော်ကိုချန်နေတဲ့ကစားသမားဆက်ကြည့်ပါဦးနော်အားပေးအောင်ကျေးဇူးတင်ပါတယ်ဗျာနော်ယေရှုနောက်ဝါနာချင်းလေးကျွန်တော်တို့မြန်မာပြည်ကထိတ်တဲ့ကစားသမားတွေတိုင်းအရှင်လေးကိုဘောတော့ကြည့်နေရဖြစ်ပါတယ်ဗျာနော်ဟုတ်ပါကိုကျော်ကြီးနော်ကြည့်ပြီးတော့ကျေးဇူးပါတယ်ဒီတော့မှာဖိုက်လုံးနဲ့မင်္ဂလာပါဗျာကိုမင်းသားကြီးဆရာလေးတို့ကတော့အိတ်ပါအားမတ်ရှိမှပါဗျာနားကြီးရော6ကျော်ခတ်သွားတယ်ဗျာနော်အနေတယောက်စီနားကြီးကိုခတ်သွားတယ်ကိုဘယ်နဲ့တစ်ပွဲရှုပ်ခတ်သွားတယ်ဟုတ်ကဲ့ပါနားကြီးတော့ကိုဘယ်နဲ့တစ်ပွဲရှုပ်ခတ်တယ်ဘယ်လုံးနိုင်တယ်ဗျာအနေတယောက်စီဟိုကဘယ်ကချက်ပေါက်အနေတယောက်ကဒီကတော့အနေတယောက်ကိုခေါ်ပြီးတော့ချက်ကြည့်နေတယ်ဟိုဘယ်နဲ့ဟိုဘယ်နဲ့ဟာလဲ85 you know 85 ပါဗျာနော်ခေါချိုးကကြောက်စရာဟုတ်တယ်နော်ဒါတကယ်တော့ဆရာလေးရဲ့အကျိုးသားမှုကတော့ဒီဘွေးလေးနဲ့နိုင်သွားမယ်ဆိုရင်တော့ဒါတကယ်လို့အတိမတ်ပြုအောင်ပဲဗျာဟေးဆရာလေးရဲ့ရှင်းချင်တာနော်ဘာမှမစဖြစ်သွားနိုင်နေဗျာဆရာလို့သုံးမှတ်သွားနေပထမတစ်ချမ်းမှရင်သုံးလုံးလောက်ပေါက်တယ်ဗျာဆရာလေးရဲ့ရှင်းတကယ်ကောင်းပါတယ်ဗျာဟေးအဲ့ဒါစားပေးပါ85ပါတော့85ပါတော့ဘယ်ကွင်းမှာလဲဗျရန်ကုန်ကွင်းမှာနော်ကိုသားထွင်းရက်ွက်တွေကမွန်လေးဆိုင်မှာညက်ပါလေဗျာနော်ဟုတ်ကဲ့ပါကိုသိန်းတို့တွေကျွန်တော်ကြည့်လိုက်ပါမယ်နော်လိုက်လေးလေးဟုတ်ပါတယ်ရင်းတော့ကလာရတယ်နော် 58 ပါကုမနာရဲ့ခရိုတွေကောင်လေးရဲ့ခရိုတွေကတော့အရှိန်ကြီးဟုတ်ပါလေမိမိချစ်တဲ့ငယ်ကောင်ကြီးဈေးကတော့မမှန်လေးနဲ့ဖြည်းဖြည်းချင်းပဲသွားတော့ပါဗျာတပည့်လူအမတ်တွေစလေတက်သွားတယ်လေ။ဟုတ်။အဲအောင်းပါနော်ကိုမင်းသားကြီး။နားကောင်းပါ။အဲရအမတ်စလေ85ပါ။85ပါ။နားနေတဲ့ဟုတ်တယ်ကိုရဲစော်ရဲဒါတို့အိမ်ပြောင်းလဲဝင်တာလေ။ဟုတ်လား။ရက်လိုက်တဲ့ဘုံရမလာဘူးလားကိုတဲ့။ဘုံရမလာဖြစ်စေပါဦးနော်။ဦးတော်အောင်စောမြလေးပါဦးဦးတော်ရဲ့ရှင်းလေးပါကျွန်တော်တရတော့။ဟေး။စားမချိန်မှာ58ပါဗျာနော်။58ပါ။ဟုတ်လား။58ပါ။အဲကိုထုတ်ဝင်အောင်ရေကျွန်တော်ကလေးရဘယ်လိုလာပြန်တာလဲ။ကိုကလေးရတော့မဟုတ်ဘူးဗျာနော်။ဟုတ်ကဲ့ဘူရီဘတ်ကြီးကိုမလာပါဗျတော်ကြီးကောင်းပါလေတော့မိသားကြီးကောင်းပါချိန်သွားဝင်နေကြတယ်ကြတယ်ဖိုက်ပါကြတယ်ကြတယ်ဘူရီဘတ်ကြီးကိုမလာပါဗျတော်ကြီးကကိုကောင်းပါမိသားကြီးစားပေးပါနော်ကိုညောင်းရေမင်္ဂလာပါဗျတွန်းတွန်းဆိုးရေဘယ်တော့ပေါက်လဲ
सत्ते बाय ना तेजी ไปไอ้บ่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 ไปไอ้บ
大概吧，喏，都在国光嘛，喏，今朝都时间够嘛，喏。我太老远了。我这种样啊。我没啦，我来叫我。我没啦，你叫我叫我。叫你叫我，叫我叫我。你搞去。行，我马上高中归都归马了，然后进高中呢，啊，都是在西中归马那边，喏。哎，买嘞，这个马来古里亚有，喏。KTV 有幺六七第二个 ，KTV 后面第二个比亚站不着，你要保护着，知道老板嘞，不被他归。很得嘞，明哪话不？明天会 OK。哎，快吧呗。这个我的好吧那大地位大地位呗那不会的你要站着这个我怎么要不我们留着呢啊我有记忆啊这把人哦下来了别去我一盘两个密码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 我们这边发给你们了吗？如果你的朋友给你弄掉了吗？我把你的白手都发掉了。张家，我们不，这个发给弄掉了没？我把你的白手都发掉了。张家，谁谁的龙啊？就是你了。他这个嘞，俺家没干。我今天吃的嘛，被你联系了，那本来俺们吃的嘛，被你，我们这里来了，身边的被俺们给进来嘛，那个喏，好久了。
seven eight ba seven eight ba ni dong ngong ya sa pe ba ba seven ba ba eight seven ba eight seven ba na khon le me no ni taw ba o ne ko le mo twe mo taw ba ye ကျွန်တော်ဥပြောင်းနဲ့ရဲတောင်ရဲ့ကြားထဲမှာကျွန်တော်တိတ်ပြောရမှာတော့နော်အစ်စ်ပါသူ့ပြောတိုင်းပါပဲရဲတောင်မင်းနောက်ဆုံးပါတော့ဟောကောင်းပါနော်ကောင်းပါနော်ကျောင်းဆရာရွှေရှင်လည်းကောင်းသလိုစွာတီရဲ့ဖက်စစ်ရတယ်နော်တမ်းပေါ်ကိုတိရပါလေကိုချိုက်တဲ့ကစားသမားကိုအားပေးလို့ရနော်ဒီကိုလည်းအားပေးလို့ရတယ်ဆရာလေးလည်းအားပေးလို့ရအောင်လေးလည်းအားပေးလို့မင်းသားလည်းအားပေးလို့ရနော်ကျွန်တော်ကိုချိုက်တယ်ဆိုရင်ကျွန်တော်အားပေးလို့ရနော်ဟုတ်တယ်ကွယ်ကောင်းနေရန်ကြည့်ရှုနေရတယ်နော်တော်ဒါမကြည့်ဝဲပါရနော်ပထမကိုကောင်းတယ်ကွယ်အဲ့ရေတောင်တူလာတော့ပါလူငွေအားရရှိအား6လာပြီဒီဝဲတော့ကြောက်ကြမကြည့်ဝဲပြန်တဲတဲ့ဝဲဟုတ်ပါဟင်ဒီမှာစားပြီးလေးကြည့်ပြီးတော့ပြန်လာတာပါကွယ်ကြည့်လေဖြစ်ဖြစ်ဖြစ်ဒါတော့ဗျာဒါဘောကယ်လေးနည်းနည်းကျဲပေးပါလေဘောကယ်လေးကိုမင်းတဲ့ကျေးဇူးအများကြီးတင်ပါတယ်နော်ကျွန်တော်အားပေးတဲ့ဘာသာရှင်တွေပြည်သူတွေကတော့ပြစ်သွားနိုင်တယ်နော်အလုံးကြီးပါပဲနော်အရှုံးနိုင်ဆိုတော့ပြောလို့မရဘူးဗျာတေးရတာတစ်ခုကတော့တစ်ဖက်တေးရနိုင်မယ်ဗျာနော်ဒါတေးရဆိုတာမရှိပါဘူးဗျာချင်းခဲလူကသွားတောက်လို့ရတယ်ငါတို့ထပြီးတောက်လို့မရဘူးမသိဘူးလားဦးပြောင်းတောက်ခိုင်းလားဝမ်းဝမ်းကျွန်တော်တို့လည်းချယ်လီနဲ့ကူညီပေးတဲ့ဝါသနာချင်းညီကိုတရားရှင်နေတဲ့အောင်လေကျေးဇူးတင်ပါတယ်ဗျာဘာသာရေးဟုတ်ပါတယ်နှပါးလုံးအားပေးတယ်နှပါးလုံးအားပေးနိုင်တဲ့ဘက်ကလောင်းပါတော်ရင်ပြောင်းနေရခုနလေးတပွဲခက်သွားရနော်တော်ရင်နှစ်ပွဲတော့ကျွန်တော်ဘယ်သူမှမလုံးဘူးကျွန်တော်ပေးတဲ့ဟုတ်ကဲ့အားပေးပါဒီကနေ့ကဒီနေ့ကဘယ်ကောင်နေရတဲ့နေရာတော့ဆယ်ဘင်းအိတ်ပါဝက်ပြဆက်ပါသူဗျဝင်ကိုပြပါတယ်နော်ကွင်းရှင်လွန်းကိုပါဟုတ်ပါရဲ့ဗျာ။ဒီလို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 ။ဟဲ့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 မအိတ်အော်ဖြစ်သွားပြီနော်အော်ဖြစ်သွားခဲ့ပြီနော်ဆရာလေးတော့8မိနစ်တက်နေရဗျအဲ့ဒီလိုဖြစ်အောင်ဆိုရင်တော့ည2နာရီရန်ထားပြီးတော့ခြေခွေအလုံး3000တော့ရတယ်ဗျဆရာလေးဣဖတ်နေတာတကယ်ကနော်ဆရာလေးဘယ်ကွာချလုံးတော့ကွာတက်ကဖမ်းနေရနော်ခရုကန်ကြီးဟာတယ်မင်းမတော်ရင်ဝဲရှိပါတယ်เนาะတော်ရင်ပေါ်ပါတယ်เนาะမင်းသားကြီးစားပေးဒါကတော့ပရမပွဲစဉ်မှာဟုတ်ကြီးရဲ့ရှင်းပါအောင်ပြီလိုက်ကြအဲခေါချိုးတွေကတော့အပေါ်ပြန်ရသွားပြီเนาะစောက်ထုံးမဖြစ်တော့ဘူးလို့ဆိုတော့ဟုတ်ကြီးစားချိုးတွေကဟုတ်ကျွန်တော်ပိုင်ပေါင်းမလုပ်ပါနဲ့ပါဟုတ်ပါပဲโอเคပါအားပေးပါပဲเนาะဆရာလေးလည်းအားပေးတယ်လို့ကွာတက်တို့လည်းအားပေးပါပဲပေါ်ပါတယ်ကွန်လေးလည်းအားပေးတယ်လို့ကွန်မင်းသားကြီးလည်းအားပေးပါเนาะမင်းမင်းပေါ်တော့မပေါ်ပါရနော်။အေးအော်ပါဗျာ။အေးအော်ပါဗျာ။မကတော့အမတူအေးအော်ဆိုတဲ့အနေနဲ့တော့ရရှိလာပြီဗျ။အပါလေးကြီးပြီးတော့တုတ်တယ်ဗျာ။အဲ့ဒါမင်းကြောင်းပြစားပြောတာ။အားကဒီတိုင်းပါဗျာ။ခန္ဓာကောနော်။ဟွာလည်းမဟုတ်ပါဘူး။ပိန်လည်းမဟုတ်ပါဘူး။ဟေး။ဟေး။ဟိုင်းအေးကုတိုင်းနော်။အေးပါဗျာ။ဘောလေးကမာဂျီယာတော့ကမတ်ပေးလိုက်ရည်ပြအပွဲကစားမှာပါဗျာမှန်ပါတယ်ဒီဘက်ကနိုင်အေးပါဘုသူဘုသူတော့ငါကတော့ကျွန်တော်နှစ်ပွဲကစားမှာဖြစ်ပါတယ်ဒါပရမပွဲစဉ်ကဒုတိယပွဲစဉ်ရှိပါသေးတယ်ဗျဟုတ်ကဲ့ပါမားလေလူကတော့ကမတ်ပေးရမှာအေးနိုင်ပါအေးနိုင်ပါဗျာအင်းတင်းတင်းကြိုင်ရေဘာမှကတ်တာလည်းကျွန်တော်တို့ရောက်တကူတိုးတကူရပ်ပါဘူးဟုတ်ကဲ့ဟုတ်ပါတယ်ဒီကောင်ဟုတ်ကဲ့ဒါတော့ဒါမိန်ကောင်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါအားပြီးတော့ကြည့်ကြည့်ကင်ပါလေကနော်မင်္ဂလာအိတ်ပါနိုင်အိတ်ပါပြန်ဆောင်းဆရာကိုလာရတော့တမက်အတာနဲ့ဦးဆောင်နေပြီပဲနော်
ကောင်းဆုံးပဲတဲ့ဟုတ်ကုတီကိုတော်ပြီကုတင်ကိုနဲ့တော့တမက်ရယူသွားကနေနော်တမတော့တန်းအိတ်ပါโอเค1 by 7ကြီးမင်္ဂလာပါနော်ဒီပေါ်လေးရှက်ဘဲကြီးလို့ပါဟိုရချင်းကြီးနော်ဟေးလက်အိတ်ပါလက်အိတ်ပါလက်ပါအကျွန်တော်မှပေါ်လာဗျပြောပြပါဟုတ်ကဲ့ပေါ်ပါတယ်ဗျာနော်မင်းရကျန်တာဒါတော့ဟိုတော့ဟောရမှန်တော့ကျန်ပါတော့ရေမခိုးရဘူးဒီပွဲတော့ရေခိုးနေရမယ်မသေးကြဘူးဘယ်ဘက်ကမှလည်းမနေရဘူးနိုင်အိပ်ပါကျန်တယ်ဆိုတော့ဒါလည်းလည်းပေါက်လို့လက်တန်းပန်းစောတန်းအိပ်ပါဗျာတောင်းစားစားပါလက်အိပ်လက်အိပ်ပါမင်းလာရှင်းနေလာတော့လုံးမနဲ့ပါလိုက်ရတယ်။ဟိုးနင်းသားရော10 10ရပါဗျ။နင်းသား10တာပါနော်။ဒူနာကြီးကဒီရှင်းဆက်ချင်းတက်လာမှာဆိုရင်တော့ကမက်ဆိုတော့နေရာရရှိသွားမှာ။ဝမ်ကြီးနဲ့တင့်နေတယ်ဗျာ။ဘွာလို့ရှင်းလို့ပေးပါဦး။တိတ်ပေးကြပါ။ဟေး9လက်ပါ။တန်းပြပါဗျာ။9လက်ဖြစ်သွားရင်နော်ကိုရီးယားစာဘကတော့လိုင်းကိုတော့တော့ပေါ့ပါနေကြ။ဟုတ်ပါတော့ကိုမင်းသားရတော့အသက်ကြီးပြီပဲမပက်စီသေးတဲ့ကစားသမားကြီးပါ။ဟုတ်ဟုတ်။လက်လိုင်းမောင်းလက်လိုင်းမောင်းလိုင်းမောင်းကျောင်းကျော်တို့ဝမ်းမိုးပါ။ရမဲတော့မလို့တော့ဟုတ်တယ်နော်။ကညာကကျွန်တော်အကျုပ်စီဘယ်မှမလောင်းလိုက်ရဘူးလေဆိုးဆန်ဆိုးဆန်။ဘိုင်မြ၅ပဲနှစ်ပါလို့ရပါရဲ့နော်တုံးကကိုကိုရအောင်နှစ်ရိုင်းကြည့်ရှိတယ်ဗျာနော်ဟိုတယ်ဝဲရှိမှမဟုတ်ပါဘူးဟုတ်တယ်ဗျာနော်ဒါကျွန်တော်တို့အားလုံးပြောရင်းစောစောနေတယ်ဒီမှာဒီကထိတ်တန်းကစားသမားကြီးရဲ့စိတ်ကိုပွဲတွေတော့ဝန္ဒနာချင်းတွေပြည့်မြင်နေတာဖြစ်ပါတယ်ဟုတ်ရှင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 ်ပြပါကတော့ဒီကောင်းကြီးကဖောင်းဖောင်းရေဒီနေ့ရောင်းနေငါလည်းဖုန်းကုန်တယ်ခေါ်ခေါ်လာတယ်ဒီဆက်ပါတော့ဘာကြီးလို့ဒီစားရပဲဘာကြီးပါချောင်းအေးပြပါလေကဲဟောမနော်အတိတ်တင်တာချန်သွားတယ်ဗျဘာဖြစ်လဲဘာဖြစ်လဲအော်မနော်ကိုရီဒီချင်းစင်ဒီကလားမရေဆိုတော့တင်ရင်ကွာလို့မရအောင်ကြနော်ကွာနဲ့တမက်ဆိုတဲ့နေရာပေးရမယ်နော်လက်လက်နိုင်မကျောင်းရဲ့ချုပ်စာပေးပြောင်းပြောင်းတွေ့ရတယ်ကြာနိုင်ကျမเฮ้ยโหละโอ้ผิดตัวไปเนาะเวลาเนี่ยตัวไปไหนมาหลุดตัวกระเดด้วยดาชินโปรโนโทรไล่อยู่เนาะโคเทก็มันก็တော့ตันอ้อဆိုတဲ့အနေထားတော့ရရှိကြပြီကဒီကစားသမားတွေကတမက်ရဖို့မလွယ်ဘူးじゃเนาะ3000တော့တဲရဘာရောလဲနဲဝတ်တက်နေသေးတယ်เนาะ11တမ်းမော11တမ်းချစ်ပါနော်ဘောကရက်ရောဘောဆက်ပါတော့စီးပေါ်ကတဲ့ချသွားခဲ့ပြီကဒါကြလို့ငုံမိုးပါဟုတ်ကဲ့ပါကိုရဲကိုနိုင်မင်္ဂလာပါဗျတွေ့တမ်းဖြစ်သွားပြီနော်3လုံးစတိုက်ပေါက်သွားတယ်ကတမ်းပါနော်ဆက်ပြီးပေါက်တယ်ကရေကိုနေတာတော့ရေကိုနေတာတော့ဂျေကိုနေတာကြီးတော့ဖိနာကအဲ့ဒီရောက်လာတယ်လို့ရောက်လာပြီသူ့မိုးပါတွေ့တမ်းဖြစ်သွားတယ်เนาะဟုတ်ကဲ့ပါ၅လုံး၆လုံးပေါက်ကဲကျောင်းရှာလဲအမှန်တော့တွေ့တမ်းဆိုတဲ့အနေထားတော့ရရှိသွားပြီကော၅လုံးပေါက်ပါတယ်စာပေတိုက်အားတွေကတော့ဝန်ထမ်းချင်းတွေတွေ့မြင်တဲ့အတိုင်းပဲအမခန်းစရာပဲဗျာနော်ဟေးတမ်းဟိုးထူထူစီကထူစားလေဟောဘုကွာဓမီထိကန်နေပါเนาะဓမီကမိမမနော်အောင်လေးမိကြီးရဲ့ကွဲပြီးကျွန်းကုန်မှာပါဗျာနော်ကွဲကြီးရဲ့ကွဲကတင်းပြီးရောင်းစားလို့မရဘူးနော်ဟုတ်ပါတယ်အင်းကြီးကလည်းဖြည့်ဖြည့်ကောင်းဆုံးပဲကောင်းပြီအင်းကြီးကွဲတာ
တဲမှာဗျာနော်တွေ့တဲမှာခြေလုံးဆိုတော့အလုံးကြီးဗျာနော်ဟုတ်တယ်ဘာမဆိုဖြစ်သွားနိုင်လဲဗျာဒီလုံးတော့အမတ်နမတ်တာနဲ့ပွဲတော့ဥဆောင်နေတွေ့ရတယ်ဗျာဟုတ်ကဲ့ပါမိညာနိုးပြပါမယ်နော်ကောင်းပါလေဗျာအဲ့ဖုန်လေးလိုက်စာပေဖဲလာရဲတကယ်ကောင်းမလို့ပါဗျာဟုတ်စာပေချိန်ပါကျွန်တော်တို့ကဒီဘွဲမဲ့ဆိုကျွန်တော်ဝင်မခောက်ရတော့ဘာဖြစ်လို့လဲကျွန်တော်တလုံးမှန်နဲ့မလို့ရမိလဲဝမ်းနိုင်တယ်ဆိုတော့ကျွန်တော်တို့မဆက်ဘူးပတ်ပြီးနေကွင်းထဲမှာဒီဘွဲလေးအဲ့ကျွန်တော်တို့တစ်ဖက်ပိတ်နေမဟုတ်ဘူးပြန်နော်ဒါဘွဲအနေသားကိုကြည့်ပြီးကျွန်တော်တို့တင်ဆက်ကြတာနော်ဟုတ်ပါဘူးကောင်းပါရဲ့နော်အောင်လေးဘုရားမင်္ဂလာပါနော်ဟုတ်ပါတယ်ကိုရင်နိုင်အောင်ရေနော်အချိန်နဲ့တော့လေအာထီတော့အပေါ်ပြန်ရောက်တာရေပြန်ရောက်ဖြစ်ပါလိမ့်မယ်နော်လိုင်းမကောင်းဘူးဆိုရင်ပြန်ထွက်ပြန်ပထမချမ်းပါတော့ဆရာလေးတော့ဥဆောင်တာနော်သုံးမက်ရှစ်မက်ဆိုတဲ့နေသားတော့ပြန်ပါကိုအောင်ကျော်ကိုရင်မင်္ဂလာပါဗျကျေးဇူးပါနော်ကိုကောင်းတယ်ဗျာဆရာလေးဖမ်းလာတယ်ကောင်းပါတယ်ဗျာနော်တွဲပါနော်တန်းတွဲပါဗျာနော်တွဲပါဘူဒီယာဆိုပြောတယ်ဗျာနော်စာပြထိုးတဲ့ဝါတော့လေးကဘူးလေးတဲ့ဥပြောင်ပါအဲ့ဒါနော်ဝေးဝေးဝေးပါတယ်တလုံးစားတော့ဟုတ်တယ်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 ဝေးသွားတယ်ဗျာနှစ်ဖက်လုံးအားပေးမယ်တဲ့ကိုကြိုက်တဲ့ကစားသမားကိုအားပေးလို့ရနော်ပါဦးလို့လို့ပြပါလားတဲ့ကိုလို့မဲကြည့်လို့ပါပါရှိတယ်အေးတော်ရတာဘောကြီးမဝိုက်ကွာတွဲပါတော်ရတာဘောကြီးဘုပြောတွဲရပါလားဘာလဲတော်တော်နဲ့ဘောကြီးဒီကန်လာတယ်မိပြီပါဟုတ်တယ်နော်ခရိုရဲရှယ်နေပဲဗျကောင်းပါနော်မိသားစားပေးရလဲခန်းကြီးကလည်းကောင်းတယ်ဗျနော်နေရှင်နဲ့ဂိတ်နေကြည့်အောင်ဟုတ်တယ်နေရှင်နဲ့ကဲနဲ့ချအောင်ပါဗျာအလုံးပါနေရှင်နဲ့ကဲနဲ့ခဲ့နေတယ်ညကတည်းကကျွန်တော်ခဲ့နေပါဗျာဟုတ်လေဟိုဘက်ကကျွန်တော်တို့ဝိုင်းကားမှာဟုတ်လေဟောချောဟဲ့လားဦးပြောင်းခံအနေနဲ့65ပါဗျာဒီလားရဲ့မကားတော့ဘူးဒီလားရဲ့မကားတော့ဘူးနှစ်ပေလုံးပြန်တာဒါတော့ဝန်သားချင်းတကယ်ဒီနေ့ဒီနေ့တားရပွဲအကောင်းဆုံးပွဲယူတာကြီးချူနေတာဖြစ်ပါတယ်နော်ဟုတ်ပါတယ်ဗျာနော်ကိုရဲတဲ့အောင်ပြောသလိုပါပဲနော်ကျွန်တော်တို့ idol ပါဗျာနော်တောင်သားလေးပါကဲဟိုကောင်းနေဆရာလေးကဲနော်အမှတ်လေးရတယ်တကယ်စူးစမ်းအားလုံးနဲ့အားထည့်ရစာပေတွေတော့တော့အမှတ်ထောက်ချိုးတွေကတော့ဇောက်ထိုးတွေမဖြစ်တော့ဘူးကွာနော်ပထမပွဲမှာတော့ပထမပွဲပါဒါဒုတိယပွဲစဉ်ရှိပါသေးရဲ့ကွာနော်ဟုတ်လက်ပါဟုတ်လက်ပါဆိုတဲ့နေတော့လေလက်ကျောင်းရရရှိသွားပြီကွာနော်မင်းသားကြီးဝရဒမီယောမလာရနော်ဓမီမိသီးထိပါပါတယ်လို့နော်ပုံပုံပါပါတယ်နော်ဘယ်လိုလဲဘယ်လိုလဲဟာမျိုးများမိသီးတော့ခင်ဗျာဘာကောင်းမလဲညာကြီးတို့ကလာဘာပါလဲဘတ်ကျော်ကျော်လေးဘာပါလားမင်္ဂလာပါကိုကြီးလက်ဟုတ်ပါလက်တန်းဟုတ်ပါရဲ့နော်မင်းသားကြီးစားပေးပါဟေးနော်ဒါမှခက်တာကျွန်တော်ရန်ကုန်มาပါနော်ရန်ကုန်သားကျွန်တော်မြန်မာနိုင်ငံမှာပါနော်စင်ကြေဖုံးရက်ွက်လေးတစ်ခွက်ပါပါနော်စင်ကြေဖုံးရက်ွက်တစ်ခွက်စင်ကြေဖုံးရက်ွက်လေးတွေကစားတယ်ဟာနိုင်ငံကျော်ကြီးဖြစ်ဖို့လက်ပါလက်ပါအိမ်မက်တွေလေရင်ကဲဟုတ်ပါဟုတ်ပါဗျာဒါဒီကျဆုံးပါဟေးဆရာလေးကောင်းပါလေဗျာနော်ဟိုးစိတ်ကောင်းပါရှေ့ကျဟုတ်တယ်နော်ရှယ်ကြီးဆိုကိုအောင်လေးကနဖင်ပို့ကိုပြောပါနဲ့လေကိုတက်ဖင်ကိုပို့ပို့ပဲရှယ်ကြီးရှယ်ကြီးတော့ဒီလေးရယ်ဟောင်းလေးကတော့ဆယ်တော့ဟေးရယ်ဒီလေးရယ်ဟောင်းတန်းဖြစ်သွားရောတန်းဆိုတဲ့နေတော့ရရှိသွားရောဟိုချင်းနေဟုတ်ပါနော်အတကယ်စားပစ်တယ်ဟေးလေးရယ်စားပစ်တော့စီးပေါ်ပြီးဘလုံးထက်ရသွားကြတယ်ကြာဟာဒီရပါလေပြီးဆုံးသွားကြပြီနော်ပထမပွဲစဉ်တပွဲမှာတော့အားလုံးပဲဝင်လာပါတယ်ပေါ်နေက15မှတ်အားလုံးပြင်လာ